ရောက်ပါလေငါတို့နေတဲ့လောကကြီးအကြောင်းပြောပြမယ်ဘာတွေလဲဟေးဘာတွေလဲဟဲ့မိုင်းနိုးတဲ့တော့အုံကြီးလို့မာယာတွေများလုံးနဲ့ကြုံနေတဲ့လောကမှာလဲပုံစံတွေအမျိုးမျိုးပဲရုံငယ်လုံးမျိုးဖြူစင်သူလည်းရှိမယ်ဝမလေးလုံးမျိုးအရာရာပေါ်ကောင်းချင်တတ်တယ်ဘူးတွေရှိတယ်ဒီကွယ်ဝတ်အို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 ဟဲ့တပြေးပြေးနဲ့ကဘာကြီးဘူးတွေလောဘတရားတို့လွှမ်းချောစိတ်တို့ကရောက်သေးကိုကြစာနာစိတ်များကင်းกว่าအကျဉ်းသားတွေမရှိဘူးအရာရာတဲ့ကိုကောင်းစိတ်နဲ့